ဆုံးချိန်ဒါဘယ်လိုခေါ်တယ်လဲလေတိမ်ပင်လေးကြီးရှိမှသူမေးကနေတောင်မောစလက်ပန်းနဲ့အနေထိုင်နေသူဇလန်နဲ့ချယ်ရီနေကလေးကိုနာချင်လာနေမနက်ခင်းနေတော့မင်းကိုလမ်းစေတဲ့ရိတ်တဲ့ကိုမရောက်လာတဲ့လမ်းမှာမင်းဆောင်လို့နေမလားလေဇလပန်းလေးတောင်မောဇလပန်းလေးတနေစီကခွေးနေဒီတနိုင်ငံစီတဲ့ကလေအတူပြမဆုံးနေပဲကန်ခင်းနေသူနှစ်ယောက်ဟဲ့နေကြီးမနဲ့ခင်တစ်ဖက်ဒီနေဝင်တဲ့တစ်ဖက်စီတောင်မော်သူငွေတန်းတောင်မော်သာ